ကျွန်တော်တို့ရခိုင်တွေကိုအားကြလို့ရှိရှင်ရခိုင်တွေကိုအားကြရင်ရခိုင်တွေလို့ကြိုးစားရမယ်ရခိုင်တွေဘာလုပ်ခဲ့တယ်လဲရခိုင်တွေဘလို့အစဲခံရတယ်လဲရခိုင်တွေဘလို့မျိုးပိုးဆုပ်ပတ်ဆက်အပြောခံရတယ်တိုင်းရင်းသားတွေကိုကိုချင်းစာစိတ်တကယ်ရှိခဲ့တဲ့လူတွေအကုန်လုံးကယနေ့ဆိုလို့ရှိရင်တိုင်းရင်းသားတွေပေါ်မှာမြင်လာတယ်တိုင်းရင်းသားတွေကိုလက်ခံလာတယ်အဲ့ဒီအပေါ်မှာလည်းရခိုင်တွေကလည်းဘရောမှသစ္စာပေါက်မှာမဟုတ်သလိုနော်ကရင်တွေကလည်းဘရောမှသစ္စာပေါက်မှာမဟုတ်ကချင်တွေကလည်းဘရောမှသစ္စာပေါက်မှာမဟုတ်ကျွန်တော်တို့ဗမာပြည်မှာနိုင်ငံရေးသမားငင်းငင်းရဲ့ဖြစ်စဉ်ကိုကြည့်ဖို့လိုတယ်ကျွန်တော်တို့ဗမာပြည်မှာယနေ့ငင်းငင်းရုပ်စယူသွားတာကျွန်တော်ကချင်ကဗရဆိုင်တော်လန်ရုပ်စလုပ်တာလေကချင်ကပြန်စလုပ်တာပြည်တွင်းတော်လန်ရုပ်ကျွန်တော်တို့ပြောချင်တာကလက်ရှိ NUG အစိုးရကိုမကျင်တတ်ဘူးဆိုရင် NUG အစိုးရကတော့ဘာမှမဖြစ်ဘူးကျွန်တော်တို့ကိုယ်တိုင်ကလည်းသိရှိနားလည်ဖို့လိုတယ်အဲ့ဒါဘာနဲ့ပြန်ပြီးတော့ကုစားရမလဲဆိုရခိုင်တွေကိုဆဲခဲ့တဲ့ကိစ္စနဲ့ပြန်ပြီးတော့ကျွန်တော်တို့ဗမာတွေကတချို့ဗမာအစုပ်ပလို့တွေရှိသေးတယ်ဟာမေစုကိုမပြောနဲ့ NUG ကိုမဆဲနဲ့ဟိုလူကိုမပြောနဲ့ပြောသိရင်ပြောရမှာဒီချိန်မှာကျွန်တော်ထောက်ပြသိရင်ထောက်ပြဒါပေမဲ့လက်ရှိ NUG အစိုးရကိုကျွန်တော်တို့ဘာလို့ရက်တည်နေလဲဘာလို့ကျွန်တော်တို့တွေလက်ခံနေတယ်ဆိုရင် NUG ကအရန်အားနေတယ်နိုင်ငံရေးအတွေ့အကြုံရှင်းချက်တော်ညာလဲနိုင်ငံရေးအတွေ့အကြုံရင်းကျက်တော်ညာလဲတော်လန်ရေးစိတ်ဓာတ်ကမနေ့တနေ့မှဖြစ်ပေါ်လာတာဖြစ်တဲ့အတွက်တော်လန်ရေးနဲ့နိုင်ငံရေးကမတူဘူးတော်လန်ရေးကကြမ်းတမ်းတယ်လက်နက်ကင်တော်လန်ရေးပိုဆိုးတယ်ကျွန်တော်တို့ကရင်တွေအခုဒီစစ်ကောင်စီကနေပြီးသွားကန်လာတာကိုပိုင်အုပ်ချုပ်ခွင့်ပေးမယ်လို့ကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့အနေအမှာကရင်ခေါင်းဆောင်တွေအရန်တော်တဲ့အတွက်မို့လို့ကျွန်တော်တို့ကရင်ပြည်သူတွေကလည်းတစ္ဆာရှိရှိနဲ့မို့လို့ကိုပိုင်အုပ်ချုပ်ခွင့်ပြုခဲ့ဘူးအခု DKB မှာစကားပြောနေရတယ် BGF မှာစကားပြောနေရတယ် BGF တွေကဒီလက်ရှိကျွန်တော်တို့စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာ BGF 1500ကျော်2000နီးနီးလောက်က BGF တွေကထွက်သွားတယ်ပြီးတော့စစ်ကောင်စီကယနေ့သူ့ရဲ့အတွက်ချက်ကတော်တော်မှားတယ်ကျွန်တော်တို့က NLD ကိုမုန်းတယ်ဆိုပေမဲ့နိုင်ငံရေးအရ NLD ပါတီညီပေါ်ညီကြောင်တွေကိုမုန်းတယ်ဆိုပေမဲ့ကျွန်တော်တို့ရဲ့ယုံကြည်ချက်ကနိုင်ငံရေးခံယူချက်ကရှောက်လန်းနေတဲ့ပုံမှာကျွန်တော်တို့ကအတိမပြုတ်လာတဲ့အားရှိကြတယ်တချို့ကိစ္စတွေဒါကျွန်တော်တို့ဂျာမှာတည်တယ်ပြဿနာလက်ရှိ NUG အစိုးရကိုတိုက်ခိုက်တယ်ပြည်ပမှာရှိတဲ့မအေးလိုးကြီးများဟုတ်လားဒီဘင်္ဂါလီကိစ္စနဲ့ပတ်သက်ပြီးရခိုင်နဲ့ရှင်းကြပါရိုဟင်ဂျာနဲ့ပတ်သက်ပြီးရခိုင်နဲ့ရှင်းကြပါမင်းတို့ရခိုင်တွေနဲ့ပဲရှင်းငါတို့ဗမာတွေနဲ့လာမရှင်းနဲ့ကျွန်တော်ပြောတယ်ကျွန်တော်တို့ရှင်းရမှာဗမာမွတ်စလင်ဟုတ်လားမြန်မာမွတ်စလင်အစ္စလာမ်ဘာသာကိုးကွယ်တဲ့အတူတွေကိုကျွန်တော်တို့ကနိုင်ငံသားအဖြစ်အတိမတ်ပြုဖို့ကျွန်တော်တို့လက်ခံပြီးသားရိုဟင်ဂျာကိစ္စနဲ့ပတ်သက်ပြီးအခုလည်းခိုးဝင်လာတယ်ဒီနေ့ရခိုင်မှာခိုးဝင်လာတယ်ဘာကြောင့်ခိုးဝင်လာတာလဲလက်ခံမယ်ပြောတော့ခိုးဝင်လာတယ်တချို့ကိစ္စတွေမှာအဲ့ဒါရခိုင်တွေပဲသိရပြဿနာရခိုင်တွေရှင်းလိမ့်မယ်သိမ့်စိန်ကိုဘာဖြစ်လို့သူတို့တွေကအာဏာပြန်ပေးခြင်းလဲဆိုရင်ဒီဘင်္ဂါလီကိစ္စကိုလက်ဦးမှုလိုခြင်းလို့ရှင်းလေးကျွန်တော်ပြောတာခင်ဗျားတို့တေချာလေးပြန်စဉ်းစားစိတ်လေးရေးရေးမြင်ရတယ်ရခိုင်တွေနဲ့ဘင်္ဂါလီတွေနဲ့ရှင်းရမယ့်ကိစ္စကိုဘာဖြစ်လို့လာဝင်ရှုပ်တာလဲပြည်ပက proposal စားခြင်းနဲ့မအေးလို့များအဲ့ဒီကောင်တွေကိုလည်းကျွန်တော်တို့သိတယ်အမေရိကန်မှာနေပြီးတော့မြှောက်ပေးလိုက်ဖင်လန်မှာနေပြီးမြှောက်ပေးလိုက် UK မှာနေပြီးမြှောက်ပေးလိုက်ဂျီနိုဆိုက်ကြီးဝင်တော့ပဲကျွန်တော်တို့နိုင်ငံကိုအာတူးပြီးပဲလာတော့မလို့ဘာလို့စောက်ကြီးစောက်ကြိမ်ရှောက်တော့တယ်ယနေ့နိုင်ငံရေးအခင်းချင်းက၄ပွင့်ဆိုင်ရှင်းနေရတာ၄ပွင့်ဆိုင်ရှင်းနေရတာဒါတော့ဘယ်သူမှလည်းမသိဘူးကျွန်တော်တို့တွေကလှုပ်ချင်တဲ့ကြိုင်ချင်တာပေါ့တိုက်ချင်ခိုက်ချင်တာပေါ့ကျွန်တော်တို့နိုင်ပြီးသွားရင်ဗယံမရာဖြစ်ရမယ့်အခြေအနေကိုထိမ့်သိမ်းဖို့အတွက်စီကံထိမ့်သိမ်းတေဝတ်တဲ့လီဒါတွေလိုတယ်အမိတ်ကိုနာခံတဲ့တာဝန်ကိုယူနိုင်တဲ့တာဝန်ယူမှုတာဝန်ခံမှုနဲ့တွားကြမဲ့လူတွေလိုတယ်ကျွန်တော်တို့ဗမာတွေကရခိုင်တွေလိုစိတ်ဓာတ်မရှိဘူးကရင်တွေလိုစိတ်ဓာတ်မရှိဘူးနာခံမှုဆိုတာမရှိဘူးသူတို့မှာယနေ့အဲ့လိုနာခံမှုမရှိလို့ငါတရားငါဆိုင်ငါမျိုးကိုငါဆိုင်ပြီးတော့လုပ်နေကြတဲ့ဟာတွေအများကြီးဘာဖြစ်လာလဲသေချေပြက်စီးတဲ့အခိုက်အတန့်ကိုမြင်ရတယ်အခုကျွန်တော်တို့ KNPP နဲ့ဒီကျွန်တော်တို့ကရင်နေနဲ့အခု PDS နဲ့ပေါင်းပြီးတော့တိုက်လိုက်တာအခုဒီနေ့ကြားမှာဘာလို့ရတယ်ဒါပဲ view ဟာနိုင်ငံရေးဆိုတာစစ်ရေးဆိုတာ view ဟာနိုင်ငံရေးဆိုတာခင်ဗျားတို့ခေါင်းစဉ်တင်ပြီးလုပ်ချင်တာလုပ်လို့ရတယ်နိုင်ငံရေးကနိုင်ငံရေးနဲ့တော်လှန်ရေးနဲ့မတူဘူးတချို့ကျွန်တော်တောထဲမှာစောက်စကားများခဲ့ပြီလူလူလမ်းပေါ်ထွက်တာနိုင်ငံရေးမှန်တယ်လူလူတိုက်ပွဲကတော်လှန်ရေးလို့တတ်မှတ်လို့မရဘူးတော်လှန်ရေးမှာ2မျိုးပဲရှိတယ်အဆုံးစုံဒီတိုက်ပွဲမှာရေရှည်ပလန်ရေတူပလန်ဆွဲပြီးတိုက်တဲ့တိုက်ပွဲနဲ့လက်နက်ကင်တိုက်ပွဲနဲ့နောက်ဆုံးဆင်ရလက်နက်ကင်လမ်းစဉ်တိုက်တဲ့တိုက်ပွဲပဲ
အခုတို့ကျွန်တော်တို့လူတွေရတဲ့နီးနဲ့တော်လန်နေကြတယ်ရတဲ့နီးနဲ့ပုံကန်နေကြတယ်ဒီပုံမှာကျွန်တော်တို့လေးစားတဲ့လူလူကိုဆိုတော့နိုင်ငံရေးရေချိန်ကိုဘာမှမသိပဲနဲ့ငါပြောချင်တာပြောလို့မရဘူးရှင်းရှင်းလေးအခုကရင်တွေကျွန်တော်တို့ဘယ်မှာဘယ်လောက်ထိတစ္ဆာရှိလဲရခိုင်တွေအခုနေကမှာဗိုလ်ချုပ်ထုံးမြင့်နိုင်ကျွန်တော်တို့ကိုပိုင်အုပ်ချုပ်ခွင့်ပေးပါမင်းအွန်လိုင်းကိုပို့ပြီးတော့သူ့အတွက်လုံခြုံသေးတယ်ကျွန်တော်တို့ထိုင်းနဲ့ဒီထိုင်းနိုင်ငံအကောင့်လေးနဲ့ကျွန်တော်တို့ကအဆင်မပြေဘူးထိုင်းနိုင်ငံအကောင့်လေးကနေထိုင်ခွင့်နဲ့ကျန်းမာရေးပညာရေးစောင့်ရှောက်ခွင့်မပေးဘူးလက်နက်နဲ့ပတ်သက်ပြီးတော့အဝင်ထွက်ခွင့်မပေးတာဘူးဒီအပေါ်မှာလည်းခင်ဗျားတို့နားလည်ဖို့လိုတယ်တချို့ကလားလူတွေရှိတယ်အခုဘင်္ဂါလီလူကလားဆောက်စုပ်တွေပေါ့သူတို့နိုင်ငံမှာလူဦးရေများပြားဖောင်းပွားပြီးတော့နေစရာထိုင်စရာမရှိတော့ဗမာပြည်ထဲကိုဝင်လာပြီးတော့ဟိုနိုင်ငံကြီးကိုအချောင်လိုက်တဲ့သဘောပေါ့ကျွန်တော်တို့ကလူမျိုးရေးပုံကိုယ်ရေးဝါဒပဲမရှိဘူးကျွန်တော်တို့အစ္စလာမ်ကိုလည်းချစ်တယ်ကျွန်တော်တို့ကလဲတမဲဟိန္ဒူနော်အကုန်လုံးကျွန်တော်တို့မကိုအကုန်လုံးကျွန်တော်တို့ချစ်ပြီးသားကျွန်တော်တို့နိုင်ငံမှာနေတဲ့လူတွေနိုင်ငံသားပဲကျွန်တော်တို့ရဲ့နိုင်ငံသားပဲကျွန်တော်တို့ကရှင်းရှင်းလေးဒါဆိုလူမျိုးတစ်မျိုးပေးလိုက်ရင်ပြည်နယ်တစ်ခုတောင်းသွားရင်ဘယ်လိုလုပ်မလဲအဲ့တော့ကျွန်တော်တို့ပြောနေတာလက်ရှိအချိန်တွေပဲကျွန်တော်တို့ပြည်ပကနေပြီးတော့ခိုးစားလိန်စားပြီးတော့မှအားမရဘူးဟိုလူမြောက်ပေးဒီလူမြောက်ပေးပြီးတဲ့ပြင်အခု UNG အစိုးရကိုတိုက်ခိုက်တဲ့အားမရပြောလို့မရဘူးကျွန်တော်တို့မှာပြောချင်တဲ့ဟာတွေရှိတယ်ပြောလို့မရတဲ့အနေအထားတွေအများကြီးရှိတယ်ပြူစောတိဆိုတော့ဘာမှမဟုတ်ဘူးခင်ဗျားတို့မဘာသားနဲ့ဟိုမျိုးချင်းနဲ့ဆက်ကြတာပြီးတော့နော်ကလေးကကြီးပေါက်လို့ပဲအောက်တန်းစားတွေအောက်တန်းစားကိစ္စကိုကျွန်တော်တို့ခေါင်းထဲထားလို့မရဘူးအောက်တန်းစားကိစ္စကကျွန်တော်တို့အချက်လက်ပဲယူလို့ရမယ်ကျွန်တော်တို့ပြောတာ UNG အစိုးရကိုကျွန်တော်တို့ငကိုတဲ့ရတယ်ပြောတာပဲ UNG ကိုကျွန်တော်တို့ကထောက်ခံတာလည်းမပြောဘူးအားပေးတာလည်းမပြောဘူးဒါတိုက်ခိုက်လို့မရဘူးဒီချိန်မှာအားမရပါဘူးကျွန်တော်တို့အားမရဘူးဆိုသူတို့နေရာမပြောနဲ့ကျွန်တော်တို့နေရာနေဝင်တော့ကြည့်အောင်အားမရဘူးဆိုရင်ကျွန်တော်တို့တွေကဒီချိန်မှာရခိုင်တွေကိုကိုချင်းစာတရားနဲ့ထားပြီးတော့ကျွန်တော်တို့ဗမာတွေအကုန်လုံးကတီးခံရမယ်စောက်ရမယ်ရခိုင်တွေမှာအင်တာနက်လိုင်းအဖြတ်ခံရတယ်ရခိုင်သမီးပြိုတွေဗရင်းကျင်ခံရတယ်ရခိုင်တွေကိုပိုးဆိုးပတ်ဆက်တတ်တယ်ခင်ဗျားတို့အဲ့ဒီအချိန်မှာလက်ပေါ်ခေါင်းတင်ပြီးပြန်စင်းတာအေးတက်ခဲတို့ဘာတို့ညာတို့မျိုးမစစ်တို့ဘာတို့တွားမပြောနဲ့ဗမာတွေခင်ဗျားတို့ဖင်ကုန်းပြီးရှစ်ကိုနေတဲ့ကျောင်းကန်ဖျားဇီဒီအကုန်လုံးကရခိုင်ကနေစားခဲ့တာရခိုင်ကနေနဲ့ပြီးတော့မွန်ရှိကိုရောက်တာခင်ဗျားတို့တမိုင်းနေရှိတယ်ခင်ဗျားတို့ကအကုန်လုံးပုံတူကိုချတဲ့ဗမာတွေကျွန်တော်တို့ဗမာတွေကစောက်ချင်ကောင်းတာမဟုတ်ဘူးဒါလေးလည်းသိဖို့လိုတယ်တမိုင်းကိုသိအောင်ပြန်လေ့လာဖို့တော့လိုကြတယ်တချို့ကိစ္စအဲ့တော့ UNG အစိုးရကိုပြောနေတယ်မအေးလိုးများကိုလည်းကျွန်တော်ပြောမယ်ခင်ဗျားတို့လည်းသတိထားပြီးစင်ကြင်အဲ့ဒါကဘာလဲဆိုတော့ဘာသာရေးနဲ့တိုက်ပြီးတော့ဒုက္ခပေးမဲ့ကောင်းတယ်ကျွန်တော်ပြောတာဘင်္ဂါလီအရေးနဲ့ပတ်သက်ပြီးရိုဟင်ဂျာအရေးနဲ့ပတ်သက်ပြီးသူတို့ပိုင်းသူရခိုင်နဲ့ရှင်းရမှာပြဿနာကျွန်တော်တို့ဗမာတွေလက်ခံမှာမြန်မာမွတ်စလင်အစ္စလာမ်ဘာသာကိုးကွယ်တဲ့မြန်မာမွတ်စလင်တွေကိုကျွန်တော်တို့ကလက်ခံမှာနိုင်ငံသားဥပဒေတိုင်းကျွန်တော်တို့ကနားလည်မှုပေးရမှာအခွင့်အရေးပေးရမှာအခွင့်အရေးပေးတယ်ဆိုတော့လည်းအိမ်ဦးချီတတ်ပါလို့တော့ဘယ်သူမှမရဘူးကျွန်တော်တို့ဗမာတွေကလည်းသွားစော်ကားလို့မရဘူးအဲ့ဒီမွတ်စလင်တွေကလည်းကျွန်တော်တို့ကိုလာပြီးတော့အိမ်ဦးချူတတ်ပါလို့မရဘူးဒါတော့လူစီဆိုတာရှိရတယ်ဒီလိုအားလုံးတဲ့နေတဲ့အချိန်မှာအခုကျွန်တော်တို့ဆန္ဒပြတဲ့နေရာမှာတော်တော်များများမွတ်စလင်တွေမပါဘူးကျွန်တော်လိုက်ပြောပြီးဘာသာရေးလေးခုနဲ့ဆန္ဒပြမယ်ချင်းဒေါ်စုကိုတဲ့ ICJ ကိစ္စနဲ့ပတ်သက်ပြီးစစ်တပ်ကိုကာဗာပေးပါတယ်ဆိုပြီးတော့တင်းတယ်တဲ့ဒါကသူတို့သိတဲ့အမြင်လေးနဲ့သူတို့ရှောက်ပြောတဲ့ဟာကျွန်တော်အမတန်ဝမ်းနေခဲ့ရတယ်ဒီချိန်ကဒေါ်စုကမင်းအောင်လောင်တို့အုပ်စုကိုလေပင်ကျိုးကွင်းစွတ်ချင်လို့ OIC ကကိစ္စတွေနဲ့ဒါကြီးကျွန်တော်တို့သွားမပြောချင်ဘူးတချို့ကိစ္စတွေပြောလို့ကောင်းတာမဟုတ်ဘူးယနေ့နိုင်ငံရေးသမားတော်တော်များများဘာလို့ပတ်ပြောင်းသွားလဲရှင်းလေးကျွန်တော်တို့တွေကို US ကတော့၎င်း UN ကတော့၎င်း G7 ကလည်း၎င်းဘယ်မအေလို့နိုင်ငံမှာလာပြီးတော့ကျွန်တော်တို့ကူညီလို့မရဘူးယနေ့အချိန်ကကူညီရင်တရုတ်နဲ့ရုရှားနဲ့စောက်ပြတ်တာတက်လိမ့်မယ်ကမ္ဘာစစ်ကိုကျွန်တော်တို့ဗမာပြည်ကစသွားရင်အကုန်လုံးရှုပ်ကုန်မယ်အဲ့တို့အကုန်လုံးကဟိုသူ့ဘက်ကိုပဲချိန်နေရဒါကိုခမားတို့ကိုချင်းစာတရားထားဖို့အတွက်ရခိုင်တွေကိုတူယူပြီးတော့၄နှစ်လုံး၄မိုးလုံးရခိုင်တွေဒုက္ခရောက်ခဲ့တဲ့ဥစ္စာကိုအတူယူပြီးတော့ခင်ဗျားတို့ကိုချင်းစာတက်ရမယ်တီးခံရမယ်ရခိုင်တော်လန်ရေးကိုအတူယူတက်ရမယ်ကျွန်တော်ကရခိုင်တွေဘက်ကိုဘာဖြစ်လို့ပြောခဲ့လဲဆိုဗိုလ်ချုပ်ထွန်းမြင့်နိုင်ဆိုတာမဖြစ်ပေါ်လာခင်နဲ့အာရကန်အာမီဆိုတာမဖြစ်ပေါ်လာခင်ညတကြောင်ဆရာတော်ကဘောလုံးပွဲလေးကျင်းပါလို့ညတကြောင်ဆရာတော်ဖမ်းသွားတယ်ကျွန်တော်ကိုညတကြောင်ဆရာတော်တိပါတယ်မေးကြည့်ပါရခိုင်ကဆရာတော်တွေအခု
ရခိုင်ဒုက္ခသည်တွေကိုကူညီနေတဲ့ရခိုင်စစ်ဘေးရှောင်တွေကိုကူညီနေတဲ့နော်ရခိုင် DAB ကိုကူညီနေတဲ့ဆရာတော်၃ပါးကျွန်တော်ကိုသိပါတယ်ကျွန်တော်ဟိုဘက်အကောက်ကဘန်းကန်တာတို့အနီပေါ်တွေခဏခဏဖန်လို့ကျွန်တော်တို့လုံနေတာနိုင်ငံရေးလုံနေတာတနက်ပြန်ကစားနေတာမဟုတ် PUBG စော့နေတာမဟုတ်အဲ့တော့ကျွန်တော်တို့အားလုံးက NUG ကိုမကျင်တတ်ဘူးလို့ CRPH ကိုအားမရဘူးလို့ပြောလို့မရဘူးကျွန်တော်တို့လက်ရှိနိုင်ငံရေးအခင်းကျင်းက US ကလည်းလာလို့မရဘူးအမေရိကန်ကလည်းလာမလို့ဘယ်သူကမှလာလို့မရလာတာနဲ့စောက်ပြနာတက်မှာအမေရိကန်လက်နက်တစ်ခုတစ်စိမ့်နဲ့မြင်သွားရင်တော့မှတရုတ်ကတီးသွားရင်စောက်ပြနာချခံရမှာအခုရုရှားလေရင်မှုတွေလာပြီးတော့လေရင်နဲ့ပုံကျဲတယ်တရုတ်ကကောင်းလေလေနဲ့လာပြီးပုံကျဲတယ်ဘယ်သူမှမသိဘူးအဲ့လေရင်ကိုပြစ်ချဖို့အတွက်တည်းလေကျွန်တော်တို့မှခက်မိတဲ့လက်နက်ဆိုတာရှိတင်တာတော့ရှိတယ်အလုံးစုံမပြည့်စုံတဲ့ခါကျတော့ကျွန်တော်တို့လေရင်ကိုပြစ်ချလို့လေရင်ကြပြီးတော့တစားစီဖြစ်သွားရင်ဒီကောက်ကိုကျွန်တော်တို့တွေ့ရမှာမဟုတ်အရှင်ဖမ်းမှသာနဲ့ကျွန်တော်တို့ကနိုင်ငံတကာခုံရုံးမှာတက်တည်တင်လို့ရမှာမနေ့ပြန်ပဲယူလာတော့မလို့မများပဲဂျီနူဆိုင်ဝင်တော့မလို့မပြောနဲ့ခင်ဗျားတို့ကိုထင်တဲ့အတွေးခေါ်နေတဲ့နိုင်ငံသားမှာရှိတဲ့မအေးလို့တွေလည်းအတူတူပဲသူတို့ပြောနေတာသူတို့လျှောက်ပြောတယ်ပြည်တွင်းထဲမှာဘာတွေဖြစ်နေလဲနားမလဲကြဘူးအဲ့တော့ကျွန်တော်တို့ပြောတာရှင်းရှင်းလေးကျွန်တော်ပြောချင်တဲ့တခုကျွန်တော်တို့ရဲ့ဗရေတရိကြီးဖြစ်တဲ့အနော်ရတာမင်းကြီးကိုယ်တိုင်တော်မှဒါကရခိုင်တွေပူနာလဲလိမ့်မယ်ခင်ဗျားတို့ဗမာဆိုတာဘလို့ဗမာမျိုးတွေတဲ့ဗမာ၄မျိုးရှိတယ်ကိုဗမာဆိုရင်တော့မှဘာဗမာလဲလို့သူများကမင်းဘာဗမာမှန်းကိုမသိတဲ့ပုံစံမျိုးတွေတော့မချိုးနဲ့ကျွန်တော်တို့ကပြည်သူလူထုကိုစော်ကားနေတာမဟုတ်ဘူးတိတ်ကြီးခံမှုအတွက်ပြောနေတာဘက်ပေါင်းစုံကျွန်တော်တို့ကိုတိုက်ခိုက်နေကျွန်တော်တို့လူငယ်တွေကလည်းအားမလို့အားမရနဲ့အရှိတအားရောက်နေကြတယ်ဒီပုံမှာကျွန်တော်တို့စိတ်မကောင်းဖြစ်သွားတယ်